အားလုံးမင်္ဂလာပါခင်ဗျာဒီနေ့မှာပရိသတ်တွေကိုပြောပြခြင်းနဲ့အကြောင်းအရာကတော့လွန်ခဲ့တဲ့ရက်တွေကစိုက်ထူရဖျားမိုးတုဆက်ကွန်မိပြီးတဲ့နောက်မှာထပ်မံထူးခြားတဲ့တစ်ခုဖြစ်ခဲ့ပါတယ်အဲ့ဒါကတော့အများသိခဲ့ကြတဲ့ရွှေရကုန်ဖျားမြောက်ဖတ်မုတ်ကတက်တန်းတရ 50 ကျော်ရှိတဲ့ထပင်ကြီးကသူ့လူလူစကြွကြသွားတာပဲဖြစ်ပါတယ်ဒီသတင်းကိုပြီးခဲ့တဲ့ရက်တွေကအွန်လိုင်းပေါ်မှာဓာတ်ပုံတွင်နေအတူပရိသတ်တွေလည်းမြင်ခဲ့ကြရလိမ့်မယ်လို့ထင်ပါတယ်တကယ်တော့စကြွကြကြတဲ့ထပင်ကြီးကရွှေရကုန်ဖျားမြောက်ဖတ်မုတ်မှာတပင်နဲ့ကြံကြတဲ့ထပင်ကြီးပါအမြင်ဆုံးထပင်ကြီးလည်းဖြစ်ပါတယ်ရှေ့ရခိုင်ကထပင်သုံးပင်ရှိပေမဲ့အခြားထပင်နှစ်ပင်ကလွန်ခဲ
ကိုတို့ယူမဲ့ရှမ်းလူမျိုးတွေလည်းပါလာခဲ့ပါတယ်ပထမပုံစံကိုထီတော်တင်းနေစင်မှာပဲအထက်ကိုရောက်ခါနေအတောင်း20ခန့်အလိုမှာအဘောလဝဲဆိုင်ကျုပ်ပြတ်သွားပါတယ်အခြားဆိုင်ကျုပ်တွေကတော့ပုံမှန်ရှိနေပေမဲ့အထက်လည်းဆက်တင်လို့မရအောက်လည်းပြန်ချလို့မရဖြစ်နေခဲ့တယ်လို့ဆိုပါတယ်ဒါနဲ့အရေးပေါ်ညာစင်ထောက်ထားပြီးအဲ့ဒီတင်းနေလုံးထီတင်မဲ့ကိစ္စကိုရဲဆိုင်ခဲ့ရတယ်လို့ပြောကြပ
ကျွန်တော်တို့ကပြောကြတဲ့ဆုံးခဲ့ပါတယ်ဒီကိစ္စဖြစ်ပြီးတဲ့နောက်တလားခအကြာမှာတော့ရှမ်းလူမျိုးတုံးပြောကြခဲ့တဲ့နေရာမှာထပင်သုံးပေပေါက်လာတယ်လို့ဆိုပါတယ်ဒါကတော့တမိုင်းနေမှာရေးထားတဲ့ပတ်သက်ရာစုံတွေပါတေချာရကတော့ဒီထပင်ကြီးရဲ့တက်တန်းကနှစ်ပေါင်း 150 ရက်နှစ်မနက်တနာ့ကြောချိန်မှာပဲကြိုက်ထုတ်ပြရမိုးကျစကွန်မီတဲ့ဖြစ်စဉ်လည်းရှိခဲ့ပါတယ်။ဒါတွေကနမိတကူပြနေတာလား။ဒါမှမဟုတ်သဘာဝဖြစ်စဉ်လည်းနမိဟောတဲ့ဆရာတွေရဲ့ဟောပြချက်တွေကမန္တလမန္တလဆိုတာကတော့စောင့်ကြည့်ရမှာဖြစ်တဲ့အကြောင်းပြောချင်တဲ့ဒီမှာပဲဒီကုန်းချုပ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။